သတင်းပရိသတ်များအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ဂျန်ဝေးရှင်းဆက်သတင်း channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်သတင်းတင်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့သတင်းများကိုကြည့်ရှုရမှာ VPN လေးဖြင့်ကြည့်ရှုပေးကြပါရန်ကျွန်တော်တို့ကြည်စားဖွယ်သားများမှာချက်တော့သတင်းပရိသတ်ပြည်သူများအားအသိပေးမြတ်တာရက်ခံအပ်ပါတယ်ခင်ဗျာအခုတကတင်ဆက်ပေးမယ့်သတင်းများကတော့လွိုင်ကော်မြို့တိုက်ပွဲတွင်အကြမ်းဖက်စစ်ကောင်စီတပ်ကြက်ကြီးအပါဝင်6ဦးသေဆုံးခဲ့ကဖြူမျိုးနယ်ရှိစစ်တပ်တပ်ဆွဲထားသောနေရာနှင့်အုတ်ဖြတ်တရားရှိစစ်တပ်ဂိတ်ကိုလည်းဒရုန်းဖြင့်ပုံကျဲပြီးစနိုက်ပါဖြင့်ပစ်ခတ်တိုက်ခိုက်မှုစစ်သား5ဦးသေဆုံးကြောင်းသတင်းနဲ့မလေးရှားစစ်တပ်3ဒရုန်းနှင့်မြန်မာတော်လှန်ရေးအဖွဲ့စည်းတွေလက်ထက်ရောက်ရှိတုံးဆွဲနေပြီဖြစ်ကြောင်းသတင်းနဲ့ရန်ကုန်မြို့မှာစစ်ကောင်စီရဲ့အိမ်တကားတွေခေါက်ဖို့စေလွှတ်လိုက်ပြီလို့ရန်ကုန်တိုင်းစစ်ဒေသတာဝန်ခံသတိပေးပြောဆိုလိုက်မှုနဲ့စစ်တပ်ကနင်းချေဖျက်ဆီးလိုက်သဖြင့် NCA စာချုပ်ပြတ်ပြဲသွားပြီးလိုင်းနာရန်အကြောင်းမရှိတော့လို့KNU ထွေထွေတွင်းရဲမှုဗဒိုစောတာတို့မှုကတရားဝင်ကြေညာလိုက်ကြောင်းတင်ရဲစစ်ကောင်စီဟာဂျင်းနဲ့ကြက်သေးကိုခတ်တွေ့နေပြီဖြစ်လို့ကြာဆုံးတော့မယ်လို့ KNU ဥက္ကဋ္ဌဗိုလ်ချုပ်ကြီးအင်ပန်လာပြောဆိုထားမှုနဲ့မတ်ပန်ဆယ်လိုတို့ရဲ့ပြောဆိုထားမှုတို့ကိုတင်ဆက်ပေးပါမယ်ပထမအဦးဆုံးတင်ရဲနေဖြင့်လွိုက်ကော်မြို့နန်းကိုရက်ကွက်တွင်ထိတွေ့တိုက်ပွဲဖြစ်ပွားပြီးစစ်ကောင်စီတပ်ကြက်ကြီးအပါအဝင်6ဦးသေဆုံးခဲ့ကစနေဦးတန်ရရရှိခဲ့ကြောင်း KNU စီရဲ့သတင်းရှင်းပြများကပြောပါတယ်။ယမန်နေ့ဩဂတ်လ9ရက်မနက်9နာရီခန့်မှာနန်းကွက်ရေစီးကွေးပမာစစ်ကောင်စီတပ်သားများဒံပါကားများဖြင့်ထွက်လာတယ်လို့သတင်းရရှိခဲ့ပြီး KNU ပူးပေါင်းတပ်ကစောင့်ကြိုတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။တိုက်ပွဲတွင်အကြမ်းဖက်စစ်ကောင်စီတပ်မှတက်ကြက်ကြီးဆိုလိုက်တက်ကြက်လွင်ဦးတို့အပါအဝင်6ဦးသေဆုံးခဲ့ပြီးစနေဦးထပ်မင်းပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့ KNU တပ်မတော် KA ရဲ့သတင်းရှင်းပြကအသိပေးထားပါတယ်။ဒံဘာကားပါ RPG TV မြောင်းနဲ့ထိုးကြသွားတယ်။ခါလာရ66ကကောင်းနေလို့၎င်းကပြောပါတယ်။ယမန်နေ့ကတိုက်ပွဲတွင်ကင်းနီမျိုးသားတက်မတော်နဲ့ကင်းနီမျိုးသားများကာကွယ်ရေးတပ် KNDF မှရဲပေါ်များထိခိုက်မှုမရှိခဲ့ကြောင်းသိရပါတယ်။ထိတွေ့မှုကတိတ်မကြဘူးမိနစ်ပိုင်းလောက်ပဲ။ဒါပေမဲ့စကားစားဘက်ကကရိန်းကားနဲ့ပါလာတယ်ရတယ်။လက်နက်တချို့လည်းရတယ်ကြားတယ်လို့ KNDF စီရဲသတင်းရှင်းမြစ်ကပြောပါတယ်။သို့တော်လည်းယမန်နေ့တိုက်ပွဲနဲ့ဆက်ဆက်ပြီးKA နဲ့ KNDF တာဝန်ရှိသူများထံဆက်သွယ်မေးမြန်းထားတော့လေမှတ်ချက်တစ်စုံတရာမရရှိသေးပါဘူးလက်ရှိ KNDF ပြည်နယ်၌ဖားဆောင်မဲဆယ်နဲ့ဒီမော့ဆိုးတို့တွင်နေစဉ်တိုက်ပွဲများဖြစ်ပွားလျက်ရှိနေပါတယ်နောက်ထပ်ထပ်မံသိရှိရတဲ့သတင်းဟာဘကိုးတိုင်းဖြူမြို့နယ်ရှိအကြမ်းဖက်စစ်တပ်တပ်ဆွဲထားသောနေရာနဲ့အုတ်ဖြတ်တရားရှိစစ်တပ်ကိတ်ကိုဒရုန်းဖြင့်ပုံကျဲပြီးစနိုက်ပါဖြင့်ပစ်ခတ်တိုက်ခိုက်မှုစစ်သား5ဦးသေဆုံးခဲ့ကြောင်း NUG ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်ဩဂတ်လ10ရက်နေ့နနက်9နာရီ3မိနစ်ခန့်တွင်ဖြူမြို့နယ်အုတ်ဖြတ်ရဲစခန်းအနောက်ဘက်တောအုပ်ရှိအကြမ်းဖက်စစ်သားများကိုပြည်သူ့ကာကွယ်ရေးတပ်မတော်ရိုးမစစ်ကြောင်းနှင့်ဒရုန်းဖွဲ့က60မမဘုံတီနှလုံးဖြင့်ဘုံကျဲတိုက်ခိုက်ခဲ့ပြီးစစ်သား4ဦးသေဆုံးက3ဦးအပြင်းထန်ဒဏ်ရာရရှိခဲ့ကြောင်းသိရပါသည်။ထို့ပြင်၎င်းနေ့မနက်10နာရီ10မိနစ်ခန့်မှာလည်းဖြူမြို့နယ်အုတ်ဖြတ်တရားရှိအကြမ်းဖက်စစ်တပ်၏ဂိတ်စခန်းကို KNLA နှင့်ရိုးမစစ်ကြောင်းနှင့်ပူးပေါင်းဖွဲ့ကစနိုက်ပါ40မမလန်းနိုင်ငံများဖြင့်တပြိုင်တည်းပြစ်ခတ်တိုက်ခိုက်ခဲ့ရာစစ်သားတအုပ်သေဆုံးက3ဦးအပြင်းထန်ဒဏ်ရာရရှိခဲ့ကြောင်း NUG ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ခဲ့ပါတယ်။အဲဒီနောက်မလေးရှားစစ်တပ်သုံးဒရုန်းတွေမြန်မာတော်လှန်ရေးအဖွဲ့စည်းတွေလက်ထက်ရောက်ရှိတုံးဆွဲနေပြီဖြစ်ကြောင်းသိရပါတယ်။နောက်ွယ်ကမလေးရှားစစ်တပ်ဟာဒီမိုတွေကိုပံ့ပိုးပေးနေလား။တချို့ကတော့မလေးရှားရောက်မြန်မာလုံသားတွေရဲ့ထောက်ပံ့မှုနဲ့ရာထားတာနေမယ်လို့သုံးသပ်ထားကြပါတယ်။မြေတော့ပင်ဆိုသေးအဓိကကတော့ကျွန်တော်တို့ပြည်သူ့ဘက်တော်သားတွေနီးပညာမြင့်တဲ့လက်နက်တွေသုံးပြီးစကားဆကိုအမြင့်ဖြတ်နေတာကကျေနပ်စရာပါပဲဆိုပြီးပြောဆိုထားတာပဲဖြစ်ပါတယ်။ဆက်လက်ပြီးရန်ကုန်တိုင်းစစ်ဒေသတော်လှန်ရေးဖွဲ့တွေဟာရန်ကုန်မြို့နယ်နီးစပ်ဆုံးမှာရှိနေပြီဖြစ်လို့စစ်ကောင်စီရဲ့အိမ်တကားတွေကိုခေါက်ဖို့စစ်ဆင်ရေးရဲဘော်တွေကိုစေလွှတ်လိုက်ပြီလို့ရန်ကုန်တိုင်းစစ်ဒေသစစ်ဆင်ရေးတာဝန်ခံရဲဘော်ဒေဝါကဒီကနေ့သတိပေးပြောဆိုလိုက်ပါတယ်။ရန်ကုန်တိုင်းစစ်ဒေသတော်လှန်ရေးစစ်တီတော်တွေကိုအတွဲကြုံရှိမျိုးပြပျောက်ကြားရဲဘော်များတော်ရင်ကျေးလက်စစ်စင်ရေးအတွေ့အကြုံရှိရဲဘော်များနဲ့စုဖွဲ့ထားခဲ့ပြီးတိုင်းရင်းသားမဟာမိတ်တွေနဲ့ပူးပေါင်းကစစ်တေတာခွဲကိုကဲမှုအသီးသီးရဲ့ဦးဆောင်မှုနဲ့စစ်စင်ရေးတွေစနေပြီလို့သူကပြောပါတယ်။တေးကြတာတခုကတော့ကျွန်တော်တို့အကုန်လုံးကရန်ကုန်နဲ့အနီးဆက်ဆုံးမှာရှိတယ်။အချိန်မရွေးသူတို့ရဲ့အိမ်တကားကိုပြန်ခေါက်နိုင်ပြီ။သူတို့လုံလုံချုံချုံလွတ်လွတ်လပ်လပ်သွားရဲလို့လား။မသွားရဲဘူးလေ။ဒါမျိုးတွေအထီးကိုလှုပ်ရှားဆောင်ရွက်ဖို့ကျွန်တော်တို့လှုပ်လိုက်ပြီလို့သူကပြောပါတယ်။လက်ရှိမှာတံပြန်ထိုးစစ်ဆင်နိုင်တဲ့အနေအထားဖြစ်လာပြီးစစ်ကောင်စီဘက်ကပြစ်ပြေးဘဝပြန်ရောက်သွားတဲ့အနေအထားလိုရဲဘော်ဒေဝါကပြောပါတယ်။အခုဆိုရင်သူတို့တွေပြစ်ပြေးစင်ကိုပြန်ရောက်လာပြီ။ကျွန်တော်တို့ကိုပြောတော့ပြစ်ပြေးတယ်။သူတို့ကမှအခုပြစ်ပြေးဖြစ်နေတာ။သူတို့မှပြစ်လိုက်ပြေးလိုက်ဒီနာပြစ်လိုက်ပြေးလိုက်နဲ့
တို့မှလည်းမလုံခြုံမှုကိုခံစားနေရတဲ့အနေအထားတွေကိုရောက်ရှိလာနေပြီ။ဆိုတော့တို့ရဲ့ထိုးစစ်ကနေတံပြန်ထိုးစစ်အနေအထားတွေကိုကျွန်တော်တို့ပြောင်းလဲပြီဆိုတဲ့အနေအထားတစ်ခုကိုကျွန်တော်တို့ရောက်လာကြပါပြီဗျာဆိုပြီးသူကပြောဆိုထားပါတယ်။တော်လိုင်းရဲဘော်တွေဟာလူငယ်တွေဖြစ်တာနဲ့အညီအိမ်လွမ်းစိတ်ပြင်းချင်းစိတ်တွေနဲ့ဆရာနာရှင်ကိုတော်လန့်နေကြတာဖြစ်ပြီးတိုက်ပွဲတစ်ခုအောင်မြင်ဖို့နောက်ွယ်ကပေးဆက်ဆွန့်လို့ရမှုများစွာကြာကအပြုံးမပြတ်ကြပဲကြောက်ရွံ့တုန်လှုပ်နောက်ဆုံးမဲ့စိတ်ဓာတ်မရှိကြောင်း၎င်းကပြောပြပါတယ်။မစ်ရှင်တွေကိုအောင်မြင်အောင်ဆောင်ရွက်တာရှိတယ်လို့တစ်ဖက်မှာလည်းကျွန်တော်တို့ထိခိုက်မှုတွေဆုံးရှုံးမှုတွေအများကြီးပါပဲ။အောင်မြင်တဲ့မစ်ရှင်တစ်ခုရဲ့နောက်ွယ်မှာပေးဆက်ဆွန့်လို့ရမှုတွေအများကြီးရှိပါတယ်။ကျွန်တော်တို့ဒဏ်ရာရတယ်။ကျွန်တော်တို့လက်မထောင်နေတော့ပဲအဆုံးထိသွားမယ်ဆိုတဲ့စိတ်ဓာတ်တွေနဲ့လည်းကျွန်တော်တို့ရဲဘော်တွေလာတယ်။ဘယ်တော့မှနောက်ပြန်လှည့်သွားတာတွေကြောက်ရွံ့တုန်လှုပ်သွားတာတွေအခုချိန်ထိကျွန်တော်တို့စီမမတွေးမိသေးဘူးလို့သူကပြောပါတယ်။လက်ရှိတော်လန်ကြီးဟာဈေးကြီးပြီးရဲဘော်တွေရဲ့ကိုလက်သက်တွေပေးဆက်နေရကြောင်းခဲယမ်းကြီးနဲ့ငွေတွေဟာသုံးရင်ကုန်တယ်လို့တိုက်ပွဲတစ်ပွဲမှာထိုက်တဲ့အောင်မြင်မှုရဖို့ကုန်ကြမှုနဲ့ပေးဆက်မှုလိုအပ်တာကြောင်းလက်ရှိပြည်သူတွေရဲ့ထောက်ပို့အင်အားအရှိန်ရောမသွားတဲ့အတွက်တေးကြတာကတော့ကျွန်တော်တို့ရန်ကုန်မှာပြန်ဆောင်ကြမယ်လို့သူကပြောပါတယ်။ဆက်လက်ပြီးထမ်းမှန်သိရှိရတဲ့သတင်းဟာအကြမ်းဖက်စစ်တပ်ကစစ်အာဏာသိမ်းလိုက်တဲ့ပြင်တိုင်းနိုင်ငံလုံးပြစ်ခတ်ရက်စဲရေးNCA စာချုပ်ပြက်ပြဲသွားပြီဖြစ်ပြီးကရင်မျိုးသားစည်းရုံး KNU နေဖြင့်လိုက်နာရန်အကြောင်းမရှိတော့ကြောင်း KNU ထွေထွေတွင်းရဲမှုဗဒိုစောတာထုံမှုကတရားဝင်ကြေညာပြောဆိုလိုက်ပါတယ်။ယနေ့ကျင်းပသည့် KNU ဗဟိုအလုံးမှုဆောင်ဖွဲ့သည်ဤပထမရက်တရာကာလသတင်းစာရှင်းလင်းပွဲတွင် KNU ထွေထွေတွင်းရဲမှုဗဒိုစောတာထုံမှုကသတင်းတောက်များ၏မေးမြန်းမှုကိုထပ်ပါတိုင်းဖြေဆိုလိုက်ခြင်းဖြစ်ပါတယ်။တနိုင်ငံလုံးအပြစ်ခတ်ရက်စဲရေးစာချုပ် NCA အခန်း1ပါပြဋ္ဌာန်းချက်များအားအကြမ်းဖက်စစ်ကောင်စီတပ်ကဆေးရနာသိမ်းလိုက်ခြင်းဖြင့်ချိုးဖောက်လိုက်ခြင်းဖြစ်ပြီး NCA စာချုပ်ပြက်ပြဲသွားပြီဖြစ်ကြောင်းတို့ရတွင်အကြမ်းဖက်စစ်ကောင်စီဟာနိုင်ငံတကာကိုလှည့်စားရန်နဲ့ပြည်သူလူထုကိုလှည့်စားရန်အတွက် NCA စာချုပ်ကိုဆက်လက်တည်ရှိနေသောအသုံးပြုနေကြောင်း၎င်းကပြောဆိုသွားပါတယ် NCA နဲ့ပတ်သက်လို့လိုက်နာစရာအကြောင်းမရှိတော့ပါဘူး။ဘာကြောင့်လဲဆိုတော့ NCA ရဲ့နှလုံးသားဖြစ်တဲ့အခန်းတည်အခြေခံမူကိုနင်းချေဖျက်ဆီးလိုက်တာကစစ်တပ်ပဲဖြစ်ပါတယ်။အဲ့အတွက်ကြောင့် NCA ရဲ့အခန်းတည်က NCA တခုလုံးရဲ့နှလုံးသားဖြစ်ပါတယ်။အဲ့ဒီနှလုံးသားကိုဖျက်ဆီးလိုက်ပြီးဖြစ်တဲ့အတွက်ကြောင့် DNCA ဟာမရှိတော့ပါဘူး။အဲ့ဒီအတွက်ကြောင့် DNCA ကိုအတုံးချပြီးတော့ကျွန်တော်တို့နိုင်ငံတကာကိုလှည့်စားခြင်းတော်၎င်းပြည်သူလူထုကိုလှည့်စားခြင်းတော်၎င်းလုပ်တဲ့ကိစ္စတွေကတော့ကျွန်တော်တို့နဲ့ဘာမှမဆိုင်ဘူးလို့ပြောကြားခြင်းပါတယ်လို့ KNU ထွေထွေတွင်းရေးမှုကပြောပါတယ်။အဲ့ဒီနောက်စက်ကောင်စီဟာတနေ့တဲ့တနေ့ကြာဆုံးနေပြီဖြစ်ပြီးတော်လန်ရေးဖွဲ့များရဲ့မျှော်မှန်းချက်ပန်းနိုင်တို့ရောက်ရှိတော့မည်ဖြစ်ကြောင်းယနေ့ကြားရောက်တဲ့ကချင်းအာစာနေနဲ့မင်ကိုနိုင် KIO ဥက္ကဋ္ဌဘိုးချုပ်ကြီးအင်ပန်လာကပြောကြားလိုက်ပါတယ်စစ်ကောင်စီကိုမြန်မာပြည်သူအားလုံးကခူးခံတော်လှန်နေကြပြီးလူဦးရေပိုများသောဗမာပြည်သူများကိုယ်တိုင်လက်နက်ကင်ဖွဲ့စည်းများဖွဲ့စည်းကမရေမနာတော်လှန်တိုက်ပွဲဝင်နေကြပြီဖြစ်တယ်လို့ KIO ကလည်းစစ်ကောင်စီကိုစန့်ကျင်တော်လှန်နေကြသည့်ဖွဲ့စည်းများနဲ့ပူးပေါင်းလက်တွဲ၍တော်လှန်နေကြောင်းဘိုးချုပ်ကြီးအင်ပန်လာကပြောကြားပါတယ်လက်ရှိဖြစ်ပေါ်နေတဲ့ပြည်တွင်းဆရာစစ်ကောင်စီနဲ့ပြည်သူများကြားဖြစ်ပေါ်နေသည့်စစ်ပွဲဖြစ်ပြီးစစ်ကောင်စီကပြည်သူများပတ်အားစစ်မျက်နှာဖွင့်ကလက်နက်မဲ့ရတားပြည်သူအမျိုးသမီးကလေးသူငယ်များပါမချမ်းနှိပ်စက်တပ်ဖြတ်ချေမုံဖျက်ဆီးနေကြကစစ်ရာဇဝဲမှုကိုပေါ်ပေါ်တင်တင်ကျူးလွန်နေကြကြောင်းမိန်ကောမှာပါရှိပါတယ်စစ်ကောင်စီဟာယခုလိုကျင်းတဲ့ကြက်ထဲရောက်နေပြီးအခက်တွေကကြာဆုံးလာနေစဉ်အဖွဲ့စည်းတချို့နဲ့လူပုဂ္ဂိုလ်တချို့ရဲ့စစ်ကောင်စီကိုထောက်ခံအားပေးသည့်လှုပ်ရှားမှုများကြောင့်ထွက်ပေါက်ရလာကပြန်လည်နလန်းထူသွားနိုင်သည့်အခြေအနေဖြစ်လာနိုင်သည်ကိုလည်းနှိုးကြားသတိထားနေရမည်ဖြစ်ကြောင်းKIO ဥက္ကဋ္ဌဘိုးချုပ်ကြီးအင်ပန်လာရဲ့ကချင်အာစာနေနဲ့မိန်ကိုမှပါရှိခဲ့ပါတယ်။ထို့ဖြစ်၍စစ်ကောင်စီကတနေ့ထက်တနေ့ကြာဆုံးလာနေပြီဖြစ်လို့ပြည်သူများနဲ့ KIO KIA အမှုတမ်းများက KIO ချမှတ်သည့်နိုင်ငံရေးလမ်းစဉ်အားယုံကြည်မှုရှိရှိဖြင့်ဆက်လက်စ조사ဆောင်ရွက်သွားကြရန် KIO ဥက္ကဋ္ဌကတိုက်တွန်းပြောကြားလိုက်ပါတယ်။အဲဒီနောက်မအားလားတယောက်ပြီးတယောက်လူချင်းကစားနေတာကြောင့်မတ်ပန်ဆဲလို့မှလည်းတိုက်ခိုက်သူတွေသာတယောက်ပြီးတယောက်လူချင်းကစားနေကြတာအတိုက်ခံရတဲ့သူကတော့အခုတည်းအေးစေပဲတအုပ်ကြီးနဲ့တယောက်တောင်မနိုင်တာနင်းတို့မရှက်ကြဘူးလားဟင်ဆိုပြီးပြောဆိုလိုက်တာပဲဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာအခုလိုဆုံးထိနားထောင်ပေးတဲ့သတင်းပရိသတ်များအားကျေးဇူးထူးပဲတင်ရှိပါတယ်နောက်ထပ်ပြည်တွင်းပြည်ပသတင်းတော်လန်ရေးဘက်တော်သားများရဲ့သတင်းများနဲ့အတူပြန်လာခဲ့ပါမယ်အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေခင်ဗျာ